တရားတော်ကိုကိုယ့်အရေးအတွက်ကိုယ်အလေးနဲ့ထားပြီးတော့အထက်အာကုယာနီနဲ့ကြိုးစားကြမှာဖြစ်တဲ့အတွက်ကိုယ်သိထားတဲ့အလုတ်တရားကိုပဲပြည့်စုံတဲ့ပြည့်စုံအောင်အားကောင်းတဲ့အကောင်းအောင်ကြိုးစားနိုင်ဖို့ကိုယ်စိတ်တိုင်းကြအရိယပဋ္ဌာန်မြတ်တအောင်ပြုပြင်ပေးကြပါပြုပြင်ပြီးပြီဆိုရင်ဘောညာခန္ဓာကိုစောင့်ရှုနေတယ်အတိညာအာကောင်းနဲ့မကောင်းဘူးအမြင်မှန်နဲ့မမှန်ဘူးရှုနေတဲ့အရှုခံပေါ်တဲ့နေရာလေးကြည့်လိုက်စမ်းပါနှာခေါင်းနေရာကပဲပေါ်မလားခေါင်းကိုကြည့်တဲ့နေရာကပဲပေါ်မလားဟာရယဝိထုယုတ်ကိုမီးပြီးတော့မှဖြစ်ရတဲ့စိတ်ကပဲပြတ်မလားဘယ်နေရာကဘယ်အရှုခံပြပြပြန်လာတဲ့အရှုခံမှန်သမျှအပေါ်မှာပုံတရံနေကင်းပြဓမ္မတဘောအပေါ်မှာဉာဏ်ရောက်တဲ့အမြင်ဟာမရှိတာလေးမြင်လိုက်ရတယ်တကယ်ပရမတ်ကိုဉာဏ်ရောက်တဲ့အမြင်သည်အကြည့်မခံအောင်ကိုတွေ့ရတာတဏှာကပြတယ်ကြည့်လိုက်တယ်ပြတော့ကတော့ရှိတာတကယ်ဉာဏ်နဲ့ကြည့်တော့မတွေ့ရဘူးနောက်တဏှာကလက်ခနဲ့ပြပြန်ပြီတိလိုက်ပြန်နေတဲ့တကယ်ပေါ်တဲ့နေရာတကယ်ဉာဏ်နဲ့ကြည့်ကြည့်မရှိပြန်ဘူးအဲ့ဒါလို့နဲ့ဘယ်နေရာကအရှုခံနေပေါ်ပေါ်မရှိတာမရှိတာဒီကြည့်ပဲမြင်နေရတယ်အဲ့ဒီအမြင်ဉာဏ်သည်ကိလေသာမီးတွေကိုငြိမ့်ထားတယ်အပူမီးတွေလောင်ခွင့်မရအောင်ကိုပဲငြိမ့်တယ်လို့ကိုယ်သာနာမဲ့စိတ်မနာတော့ဘူးငါကတော့ကိုယ်ကနာပြီဆိုရင်စိတ်ကိုကနာကျင်ပြီးတော့မခံမရနိုင်အောင်ဖြစ်ခဲ့ရတာအခုကိုယ်ကနေပြီးတော့ဘလောက်ပဲနာလာနာလာဖောက်ပြန်ဖောက်ပြန်နှိမ့်ဆက်နှိမ့်ဆက်ဟုတ်ပြန်တဲ့ဘောနဲ့တည်တဲ့ဘောအရှုခံရဲ့အပြည့်နဲ့အရှုညာဒါကိုပဲမြင်လာတဲ့အခါစိတ်မှနာကျင်ခြင်းမရှိတော့ကိလေသာမီးတည်တစဲမှမလောင်တော့ဘူးဒီလိုငြိမ်းချမ်းလာတဲ့ယောဂီရဲ့အမြင်ဉာဏ်ဟာအရှုခံတရားဒီအပေါ်မှာအလုံးလင်းမြန်နဲ့အတိတည်နဲ့မြင်ပြီးကြည်လာနိုင်တယ်လို့ကိလေသာချာခုခွင့်မရအောင်လည်းပဲကြိုးစားနိုင်လာတယ်အဲ့ဒါလိုကြိုးစားလာနိုင်တဲ့အတွက်ကြောင့်မလို့ဟောဒီခန္ဓာကိုယ်ကြီးသည်ရှုနေရင်ရှုနေရင်ကနေပြီးငါကတော့အခြေအနေငယ်လေးကြာလာပြီဆိုရင်မခံမရနိုင်အောင်နှိမ့်ဆက်နေတာအခုကြတော့အချိန်များစွာထိုင်လေးပဲတဲ့ငြိမ်းချမ်းနေတယ်ချမ်းသာတဲ့ဒုက္ခသဘောနဲ့ကြည်ပဲအာယုံပြုတ်ပြီးတော့ရှုနေတဲ့အရှုခံနဲ့အရှုဉာဏ်ကောင်းစွာကိန်းနေလို့ချမ်းသာတဲ့သဘောတရားဟာကိုယ့်ရဲ့တန်တန်မှာတည်နေတော့နေတဲ့လောက်နေအချိန်ကြီးကြာအောင်ပဲရှုရှုအရှုခံနဲ့အရှုဉာဏ်ဟာပိုင်နိုင်စွာအမြင်သမ်းနေလို့ကိုငြိမ့်စိတ်ငြိမ့်ဆိုတဲ့ပတ္တိကကျော်လွန်ပြီးမိမိတို့စီရီနဲ့ထက်ထက်စိန်ထားတဲ့ခွန်းလိုအစ်ဆက်နေတဲ့ညံ့ညောမှုဒါတွေကိုပိဋိတုံးကလည်းပုံဖော်ခဲ့တယ်ပတ္တိကလည်းပြောခဲ့တယ်အခုဒုက္ခဆိုတဲ့ချမ်းသာကြတော့
အဲ့ဒီအာလုံစုယုံပြီးတော့မှတည်နေတယ်လို့အလုံးကိုချမ်းသာနေတယ်ဒီချိန်ကမှမိမိရဲ့တန်တန်မှာမိုးလေးကိုလက်နဲ့ခြေလိုက်ရင်မမခြေသွားတယ်လို့မျိုးဆက်တလောက်ထိကိုယ့်ရဲ့တန်တန်မှာချမ်းသာတဲ့သဘောလေးဟာဘာနဲ့မှလဲလို့မရအောင်ကိုကျုံလာတယ်ပထမရှုနေတော့ကခန္ဓာရဲ့အပြက်ဒီတလဲဆန်းနှိမ့်စင်နေတာဆင်းရဲတဲ့အမြင်ကြီးပဲကြုံနေရတယ်အဲ့ဒါလိုနူးညံ့တဲ့ချမ်းသာမှုတွေကိုတိမ်မွေ့စွာနဲ့ရလိုက်တဲ့အခါရှုနေကြအရှုခံတရားတွေဟာလည်းပဲဉာဏ်အောက်မှာပဲမတွေ့မမြင်နိုင်တော့သလိုချမ်းသာတဲ့အာယုံလေးလှည့်လိုက်တယ်အဲ့ဒီချမ်းသာတဲ့အာယုံလေးလည်းလက်မိသွားရောဒီချမ်းသာပါတယ်ဆိုတဲ့ဒုက္ခသဘောအပေါ်မှာရှုနေတဲ့အရှုခံတရားကလည်းပဲမမြင်ရတော့ဘူးဒုက္ခအာယုံကအစားထိုးနေတာကိုလည်းမသိလိုက်ပြန်ဘူးဖြစ်ပျက်ဆုံးသွားလို့ချမ်းသာတဲ့သဘောကိုရလိုက်တယ်လို့မျိုးထင်သွားပြန်တယ်အဲ့ဒါလို့ထင်လိုက်တာနေအရှုခံနဲ့အရှုညာလွတ်သွားပြီ။သိနေတဲ့အသိဉာဏ်ကလည်းပဲပေါ်နေတဲ့ဒုက္ခအရှုခံကိုလည်းမရှုဖြစ်တော့ဘူး။အဲဒီပုံမှာနှစ်သက်နေတဲ့သဘောတရားလေးကိန်းလိုက်တဲ့အချိန်အနည်းဆုံးကအဝိဆုံးရောက်သွားတာပဲ။ဩဒုက္ခဆိုတဲ့ချမ်းသာမှုဟာခန္ဓာကိုယ်မှာနှိမ့်ဆက်နေတဲ့အရာတွေကင်းပြောင်းပြီးတော့အဲ့ဒီအချိန်ကမှနေရတဲ့သဘောလေးဟာဟိုလေးကိုခြေရင်ခြေသွားနိုင်တယ်လို့ဒီအချိန်ကမှကိုယ့်ကိုခြေလိုက်ရင်တော့ခြေနိုင်လောက်အောင်ကိုတိမ်မွေ့တဲ့ချမ်းသာမှုဟာမိမိရဲ့ဉာဏ်မှာထင်ပင်ထင်ရှားတော်လေခုနရှုနေကြဖြစ်ဖြစ်ရဲ့အာယုံကလွတ်ပြီးဒီဘက်အာယုံကိုပြောင်းလို့ဆက်ရှုရမယ့်အရှုခံပေါ်မှာမရှုနိုင်ပေတချက်လေးလွတ်သွားတာဟာဘလောက်နဲ့နာသွားလေအဲ့ဒါဟာဒုက္ခရဲ့လှည့်စားချက်သဘောအောက်မှာအစ်စ်လေးဝင်ခံနီးမှာရောက်ခံနီးမှာတွေ့ခံနီးမှာအတုတစ်ချက်ကိုအစ်စ်ထင်လိုက်တဲ့အခါမျိုးလွဲတက်ပါသည်ဒါဒုက္ခရဲ့သဘောအဲ့ဒါလို့ကြုံလို့ဉာဏ်မှရှုနိုင်ဖို့ရှင်းနိုင်ဖို့အတွက်ကိုကြိုတင်သိလိုက်တဲ့အခါဖြည့်ရှင်းရလွယ်သွားပြီမေနောက်တစ်မျိုးမကြုံဘူးရင်လည်းမဖြစ်ပြန်ဘူးအဲ့ဒါကအဲ့လိုဖြစ်လာတဲ့အချိန်မျိုးကြတော့ကိုယ့်ရဲ့တန်တန်မှာတဲ့ဒုက္ခကိုမရောက်ခင်လေးမှရှုနေတဲ့အရှုခံအာယုန်ဒီပေါ်မှာမြင်နေရတဲ့အသိဉာဏ်လင်းမြန်စွာထက်မြက်လာလို့ချမ်းသာတဲ့အသွင်တွေဟာပြီးပြီးပြင်ပြင်နဲ့ကောင်းစွာကိန်းလာပြီသို့တော်လည်းပဲတရားပေါ်မှာအသိဉာဏ်လေးတွေစွမ်းအားကြည့်နေတဲ့ဉာဏ်ကဘာတွေကိုကိုယ်ရသဘောကျလာလဲမဖြစ်ဘူးတဲ့ယုံကြည်မှုတရားတရားအလုံးကိုအံ့ဩလောက်အောင်ပေါ်လာတာကဘုရားပေါ်မှာဩဒီတရားတွေကိုသိမြင်လာတိုင်းသိမြင်လာတိုင်းမှာအရှုခံတရားပေါ်မှာအမြင်ဉာဏ်လေးကသဘောမြပေါ်သဘောမြပြည့်နေတဲ့အရာလေးကိုမြင်လိုက်ရတဲ့အခါရုပ်ပရမတ်လည်းရုပ်တရားဖြစ်ဖြစ်ပဲဝေဒနာပရမတ်လည်းဝေဒနာတရားဖြစ်ဖြစ်ပဲအဲဒီဖြစ်နေပြည့်နေတဲ့သူ့သဘောနဲ့သူပြည့်နေတဲ့အရာလေးကိုဉာဏ်မှရှင်းရှင်းလင်းလင်းမြင်ခွင့်ရတဲ့အခါမှာတရားရဲ့အမှန်ကိုတွေ့သွားတယ်အဲဒီလိုအမှန်သဘောကိုတွေ့တဲ့အခါမှာအော်တရားမြင်တော့လေပဲဖယားဟောခဲ့တဲ့အတိုင်းသိခွင့်ရတဲ့အတွေ့ဖယားပေါ်မှာဘယ်လိုကြီးညိုလို့ကြီးညိုလမှမသိနိုင်လောက်တဲ့လွန်ကဲလာတဲ့ယုံကြည်ချက်တန်တရားတရားတွေဟာအံ့ဩလောက်အောင်ပေါ်လာတယ်တရားအပေါ်မှာလေပဲတဲ့ထက်တန်ယုံကြည်လာတဲ့တရားတရား
နိုင်ငံတော်အစင်မြတ်ဒီပေါ်မှာနေပြီကြီးညိုအားကိုးလာတဲ့တရားတရားဒီတရားတရားတွေဟာစွမ်းအားအမတန်ကြီးလာပြီးတော့မှတည်လာတယ်အဲ့ဒါလို့တည်လာတဲ့အခါမှာရင်ထဲနှလုံးသားတွေကကိုစိမ့်ပြီးတော့တည်လာတယ်ဖခင်ပေါ်မှာယုံကြည်တဲ့တရားတရားတွေတရားပေါ်မှာယုံကြည်တဲ့တရားတရားတွေတန်ခါပေါ်မှာယုံကြည်တဲ့တရားတရားတွေတရားကိုမြင်တော့အရှုခံပေါ်မှာအတိညာအကောင်းစွာနဲ့အမှန်ကိုအမှန်တိုင်းမြင်လာပါများတဲ့အခါဒီတရားတရားဟာစွာကြည်လာလေအဲ့ဒါလို့တရားတရားတွေတိုးတိုင်းတိုးတိုင်းမှာခန္ဓာကိုအနှံ့ကြည့်လိုက်စိတ်ငနဲ့ညင်ငနဲ့အေးစိတ်ပြီးတော့ကိုခံစားလာရတယ်အဲ့ဒါလို့ခံစားလာရတဲ့အခါကျတော့ရှုနေကြအရှုခံအာယုံလွတ်သွားပြီဒီအေးကနဲ့စိတ်ငနဲ့ယုံကြည်ထက်သန်တဲ့သရတရားရဲ့စွာအားတွေနဲ့အတူဒီပုံမှာအာယုံပြုတ်ပြီးအမြင်ဉာဏ်ကအတိလေးကိန်းနေပင်နေဒီချိန်ကမှနာကြားပူနေတာကခန္ဓာရှုနေတဲ့အရှုခံကိုလည်းပဲပထမရှုနေရင်ကနေဒီဘက်ကစိတ်အေးလာတဲ့ယုံကြည်ထက်သန်မှုစွမ်းအားကြောင့်ဖြစ်ပေါ်လာတဲ့အရာပေါ်မှာအာယုံပြောင်းပြီးရှုလိုက်တဲ့အမြင်ဉာဏ်ကတတိမထားနိုင်ပဲတစ်ချက်လေးလွတ်လိုက်တာနေ။ဩရှုနေတဲ့အရှုခံနေစုံသွားလို့သာအခုလိုအေးစိတ်နဲ့သဘောတရားဟာနိဗ္ဗာန်ပဲလို့ထင်တတ်တယ်နော်အဲ့ဒါလို့ထင်လာခဲ့ရင်မိမိရဲ့ယုံကြည်တဲ့သရတရားအပေါ်မှာတစ်ချက်လေးလဲပြီးတော့မှာအစ်စ်နဲ့တွေ့ခံလေးအတုလေးကဝင်ပြီးနှောက်လိုက်တာကိုတတိမထားနိုင်ပြန်ရင်လေယောဂီတို့အနည်းဆုံးကနေအဝေးဆုံးကိုရောက်သွားတတ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့နှလုံးသားမှာတကြီးမှယရဏ၃ပါးပေါ်မှာနှစ်နှစ်ကာကာယုံကြည်ဆင်မြဲရဲ့ဉာဏ်မှာရှုနေကြကမ္မထံကိုပဲပြန်အာယုံပြုပြုအဲ့ဒီစွမ်းအားတွေကြောင့်လည်းအတူဖြစ်ပေါ်လာတဲ့အေးမှုစိတ်မှုတွေရဲ့နှစ်သိမ့်မှုအားကောင်းမှုယုံကြည်တဲ့ထက်တန်ရဲ့နောက်ွယ်မှာပေါ်လာတဲ့တရားဒါတွေကိုလည်းပဲတဲ့အရှုခံထားပြီးဖြစ်ပြမြင်အောင်ရှုနိုင်ဖို့အတွက်တတိယလိုက်ပါအဲ့ဒါလိုရပြီဆိုရင်တော့ယောဂီတို့ရဲ့တန်တန်ကိန်းနေတဲ့အတိဉာဏ်သည်အလွန်တန်ဖို့ကြည်သွားပြီလျှက်စားမှုတွေရဲ့အောက်ကလွတ်သွားတယ်လို့ကိလေသာညင်ညူးချောင်းတရားကိုလည်းပယ်ရှင်းသွားနိုင်တဲ့အတွက်မတုကိုလွန်မြောက်ပြီးမက်ဆစ်ပေါ်လာဖို့တည်ကြသွားပြီအခုရှင်းပြခဲ့တာကဒုက္ခဆိုတဲ့သဘောတရားနဲ့တရားဆိုတဲ့သဘောတရားတစ်ခုစီတစ်ခုစီကိုသူတော်စင်များရဲ့တန်တန်မှာဂိမ့်လာရင်ဒီသဘောလေးပေါ်ရင်ဒုက္ခရဲ့သဘောဒီသဘောရဲ့သဘောဟာတရားရဲ့သဘောလို့ရှင်းပြခဲ့ပါပြီပေါ်လာတိုင်းပေါ်လာတိုင်းမှာကိုစူးစမ်းပြီးအတိညာဏ်ကတ်လို့တရိထားပြီးလွမှုမရှိရအောင်စဉ္ညာတရီချပြီးတော့လမ်းဆုံးကိုလေးပဲအရယူနိုင်ဖို့ကိုကြိုးစားနေတဲ့အရှုခံဒီဟာအတိအမြင်များဖို့ရဲ့ပေါ်လာမဲ့ကိလေသာညင်ညောင်းတရားတွေနဲ့မဆုံးကြုံခင်လေးမှာဆုံးကြုံလာရင်လည်းဖြည့်ရှင်ဖို့မဆုံးကြုံသေးတဲ့အခိုက်မှာလေးပဲအားကောင်းရင့်တန်ဖို့အရေးကိုအခုကတည်းကကြိုးစားရမှာဖြစ်လို့ကျန်ရှိတဲ့အချိန်လေးတွေမှာအတိညာလေးတွေအားကောင်းရင့်တန်အောင်ဆက်လက်ကြိုးစားရှုပွားအားထုတ်ပေးနေကြပါ